အလုံးမဲမြင်ပါပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုးဆိုပါတယ်။ဆိုတော့အခု La Liga ပွဲစဉ်တွေဒီကနေ့ညကစားခဲ့တဲ့ပွဲအပြီးမှာဒီညညဒီမှာဘယ်တင်းကို Champion ပြီးလို့ရပြီလဲဆိုပြီးတော့ပရိသတ်တွေတောင်းတနေကြတယ်။အဓိကရှင်းပါတယ်။ဒီ Real Madrid အသင်း La Liga မှာခြေစွမ်းပြနေတဲ့အခြေခံကသူရဲ့မာပြိုင်ဘက် Atletico Madrid လည်းခြေစွမ်းပြနေတယ် မဟာပြိုင်ပွဲဒီတစ်ခါဘာစီလိုနာကတော့ struggle ဖြစ်နေတဲ့အချိန်မှာ real madrid တဲ့ chance ကိုနောက်တစ်ကြိမ်ခွင့်ရယူနိုင်မဲလို့မျောလင့်ထားပါပဲ။ zdd zidane ရဲ့အသင်းဟာနောက်ထပ်အခွင့်အရေးတစ်ကြိမ်ဆုံးရှုံးခဲ့လို့ဇာထိတ်က atletico madrid ကိုအမှတ်ယော့သွားခဲ့ပြီး2020ခုနှစ်ကိုနိုင်ပွဲမရပဲအဆုံးတတ်ခဲ့ပြီးမနေ့ကကြားခဲ့တဲ့ပွဲမှာဒီမဟာပြိုင်ပွဲဘာစီလိုနာကသူတို့ရဲ့အင်ကွင်းမှာဒီ ဘယ်လိုပြောမလဲနောက်ထပ်အမှတ်ဆုံးရှုံးတဲ့အနေနဲ့အီဘာကိုတေချာသွားတဲ့အခြေတစ်ဖက်ကဆဗီယာကဗီလာရီကိုနိုင်နေတဲ့အခြေမှာဇီဒန်နဲ့ရီရဲ့အထွက်ဘယ်လိုပြောမလဲ response တကူလောက်ရတော့မယ်သူတစ်ပြိုင်၆ပွဲဆက်တိုက်နိုင်ထားတဲ့အခြေ in ဖီအာရီအမကြီးကနေယုံထွက်ခဲ့ပြီးတဲ့အချိန်ကြမှာ GH ဆိုတဲ့အတင်းလေးကိုဝေးကွဲမတည်ချခဲ့တယ်ဒီလိုပေါ် Real Madrid က Edin Hazard ကိုမသုံးဘဲနဲ့အထောင်တိုက်စမှု Benzema ရေတစ်ဖက်က SN Ciolo နဲ့ Lucas Basket ၊ကိုင်းလေကတော့ Legendary Trio ဖြစ်တဲ့ Luka Modric ရေ Toni Kroos နဲ့ဒီ Casemiro တုံးပြီးတော့ခန့်စပိုင်းမှာတော့ Marcelo ကိုတုံးတယ်ပြီးတော့ Marc-Antonio Ramos ရဲ့ Brand ရေဟိုဘက်က Dani Carvajal တုံးတယ်ဆိုတော့ Real Madrid အနေနဲ့ဒီဘက်မှာ Higu ကိုကျွန်တော်တို့တွတ်ထားတာကလိုလွယ်ကူကူနိုင်သွားမယ်လို့ထင်တာပါ။သူတစ်ပြိုင်အစိုးကြီးတွေက लुका मोद्रिये गो ਨੇ ဥဆောင်နေ။အဲ့ဒီ గో တဲ့ ਨੇ လေပေါ့ Liberty Real Madrid ကလိုလွယ်ကူကူနိုင်မယ်လို့ထင်ထားပေမဲ့မထင်မှတ်တဲ့ရလဒ်တွေနောက်ဆုံးဖြစ်ခဲ့တယ်။သူတစ်ပြိုင် minute 60ကျော်60မဟုတ်90ကျော်လောက်မှာဒီ Silva ကဒီ fielder, Sarvis က ဒီပြန်သွင်းပြီးတော့11ဖြစ်သွားတယ်ဒါပေမဲ့ real မက်ထရစ်မှာတကယ့်ကိုပွဲကိုအဆုံးတတ်နိုင်တယ်ဖြတ်နိုင်တယ်ကစားမားတွေအများကြီးပဲရှိတယ်ဒီလိုကစားမားတွေရှိပေမယ့်လည်းဒီနေပွဲကိုအသုံးမချဘောအထူးဖြစ်ဒီဘယ်လိုပြောမလဲဒုတိယပိုင်းမှာအက်တင်ဟာဆတ်ဆိုရင်တော်တော်နောက်ကျနေပြန်80ခွန်လောက်မှဝင်လာတယ်နောက်ဗယ်ဗာဒီလည်းဒီတိုင်းပဲနောက်တစ်ခုကခါလိုဗီနီရှက်ဂျူနီယာ real ရဲ့လူစားလဲမှုကလည်းတော်တော်နောက်ကျတယ်ဒါလဲပါတယ်ဒါပေမဲ့တစ်ဖက်ကအက်ထလက်တီကိုမက်ထရစ်နိုင်နေတဲ့အခြေမှာဒီဇီဒန်တို့တကယ့်ကိုစိုးရှိုးမှုတစ်ခုဖြစ်သွားခဲ့တယ်။ဒါကြောင့်လဲ တီကိုကဒီသတို့အနေနဲ့သတို့ရဲ့ပွဲကိုသတို့နိုင်အောင်ကစားနိုင်ခဲ့တယ်အင်ဂျီဝ်မှာကစားတဲ့ဂီတာဖေးနဲ့ပွဲကိုအက်ထလက်တီကိုကခက်ခက်ခဲခဲကစားခဲ့ရပေမဲ့သတို့ဒီယာဒီမမခေါ်ထားတဲ့ဝါရင်တိုက်စင်မှုလူဝီဆွာရက်စ်ကတလုံးတည်းသောကိုယ်နဲ့သတို့နိုင်သွားတယ်ဒါဒီယာဒီမအက်ထလက်တီကိုမန်ထရစ်အတွက်ဆွာရက်စ်ကကြီးနေနေလေးနဲ့ခေါ်ထားတာဖြစ်ပေမဲ့ဒီယာဒီမသူလာလီဂါ၈ကို ဆူဇူဘောင်း76ကိုရှိပြီဗျာလာလီဂါ76 Twin ထားနေဆောတော့သူ့အနေနဲ့တကယ့်ကိုအေးပါတဲ့ Twin ကိုတစ်ခုရသလိုဒီ Atletico Madrid ကလည်းနောက်ထပ်နိုင်ပွဲနောက်ထပ် Clásico ဒီဘက်မှာ Diego Simeone ရဲ့リーပွဲ၅ပွဲပွဲ၅ရာပြေကြိုင်တွေ့ခဲ့တဲ့အတွက် သူတို့အတွက်လည်းနောက်ထပ်ဂလိရှိတကူနဲ့မှတ်တမ်းတင်နိုင်တယ်။ဒါပေမဲ့ Suarez ကတလုံးတည်းသောကိုယ်နေနိုင်တဲ့ Atletico Madrid ဟာလက်ရှိ La Liga အမှတ်ပေးပြားဇယားမှာတတော်တော်ကိုအချီနေကောင်းသွားပြီ။ဘာကြောင့်လဲဆိုတော့သူတို့က14ပွဲကစားပြီးအခြေမှာ35မှတ်ရနေတဲ့အချိန် Real Madrid က16ပွဲကစားပြီးအခြေမှာ33မှတ်နှစ်ပွဲရော့ကို Atletico Madrid ကနှစ်မှတ်ဖြတ်ပြီးဦးဆောင်နေတာပါ။ ဒီဘောမှာပဲနောက်ထပ်ပွဲအနည်းနဲ့ Saldavigo က Huasca ကို2-1နဲ့နိုင်ပြီးတော့ဒီ Granada က Valencia ကို2-1နဲ့နိုင်နေတယ်။ဒါပေမဲ့တကယ်တမ်းကြည့်တဲ့အခါမှာ Barcelona ကရရအမှတ်ရော့တယ်။တစ်ဖက်က Real Madrid အမှတ်ရော့သွားတဲ့အခြေအနေ Real ဒီလိုပြောမယ် Atletico Madrid တဲ့နောက်ထပ်နိုင်ပွဲရတယ်။အခုသူတို့14ပွဲကစားတဲ့အခါမှာ17ပွဲနိုင်9ပွဲသရေ Madrid ダービーတပွဲပဲရှုံးပြီးတော့35 match Real က16 match ပွဲမှာ10ပွဲနိုင်3ပွဲသရေ3ပွဲရှုံးနေ33 match ရပြီးတော့ Osasuna က 96မိနစ်တတိယဗီလာဆဗီယာက96မိနစ်နဲ့သရုပ်ထားဗီလာရီယယ်က95မိနစ်ပစ္စမနဲ့ဘာစီလိုနာကတော့94မှပဲရတယ်ဆိုတော့ဘာစီလိုနာကဒီဘယ်လိုမှစုစုပေါင်း95မှတ်ပေါ့ sorry ဟုတ်တယ်ဘာစီလိုနာ95မရဒါပေမဲ့အက်ထလက်တီကိုမက်ဒရစ်နဲ့ဒီโกဆီမီယိုနီအတွတ်ဒီ2015ခုနှစ်နောက်ပိုင်းပထမဆုံးချန်ပီယံဆုဖလားကိုရဖို့နှိဆက်သွားသူလို့ရီယယ်မက်ဒရစ်တွတ်တော်စေပြည့်စရာနောက်ထပ်တည်ကြခဲ့တဲ့ဘွဲပါဒီတစ်ပတ်က2010ခုနှစ်ဒီโกကနှစ်ပွဲရော့ နမ္မတ်ဖြတ်ပြီးတော့ဥဆောင်ခဲ့တယ်လို့ဘာစီလိုနာကိုလေသူတို့ကဆင်မှတ်ဖြတ်ထားပြီးတော့တပွဲရော့ကစားထားတယ်ဆိုတော့ဒီရတီမာရီယယ်မက်ထရစ်ရော်အက်ထလက်တီကိုမက်ထရစ်ရော်အပြိုင်မှုဆက်ရှိဦးမလားဒီကိုကချန်ပီယံဆုရသွားမလားဘာစီလိုနာနဲ့ရီယယ်ကဒီကိုရဲ့နောက်ကောက်ချချင်းကိုခံရပြီးတော့လာလီဂါချန်ပီယံဆုဖလားကိုဒီဂိုဆီမီယူနီရဲ့အတေးဆုကူသွားမလားထိတ်တန်းကလာလီဂါရဲ့ဘလူးဂျီနှစ်သင်းကရော်ပြန်လိုက်လာမလားဆိုတော့ကို့မှမမှဝင်ရောက်မှတ်ချက်ပေးကြပါလို့ပြောနေတယ်အားလုံးကိုကျေးဇူးတင်ပါတယ်ဗျာ